ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။အားကစားဝတ္တနာရှင်ချင်းရတဲ့ပရိသတ်များအတွက် United ရဲ့ဖြုတ်ထုတ်တုတ်အပြောင်းလဲတွေကြားမှာနီးပြတဟန်လဲပါသွားနိုင်သလားဆိုတဲ့အကြောင်းတင်ဆက်ပေးပါမယ်။ United တို့ကတော့အရေးကြနဲ့ဝယ်ယူလိုက်တဲ့ပိုင်ရှင်သင့်ရဲ့လက်အောက်မှာအပြောင်းလဲတွေကိုစတင်တွေးရှိနေရတာဖြစ်ပြီးအတော်လေးကိုပွဲကျန်းကြမယ့်အရေးရောင်တွေလည်းတွေ့မြင်နေရပါတယ်။ဒီထဲမှာကစားသမားအချို့ရဲ့အပြောင်းရွှေ့တွေလည်းဖြစ်ပေါ်ခဲ့သလိုအချို့ကစားသမားတွေကလည်းအပြောင်းရွှေ့ကိစ္စမှာသတင်းတွေတော်တော်လေးလှုပ်ခတ်နေပါတယ်။လက်တလောဖြစ်ပေါ်သွားတဲ့ United ရဲ့အပြောင်းရွှေ့သတင်းထဲမှာပထမဆုံးပါဝင်ခဲ့သူကတော့ Van Der Wijk ပဲဖြစ်ပါတယ်။ Van Der Wijk ဟာ IS အသင်းရဲ့အနောက်ပိုင်းကာလအမတ်တရနေ့ရက်ဖြစ်တဲ့ Champions League Semi-Final လူစင်းမှာပါဝင်ခဲ့ဘူးသူလည်းဖြစ်ပါတယ်။ဒါကြောင့်လေ United အသင်းကသူ့ကိုအားကိုးတကြီးနဲ့ခွန်ယူခဲ့ပြီးမြေစိတ်ကူတာပေးလိုက်အရန်ခုံပေါ်အလှကြည့်နေလိုက်ဘဝမျိုးနဲ့သာနီးပြအဆက်ဆက်စခန်းသွားခဲ့ရပြီးအလကားနေရင်နဲ့ထမင်းတင်ကျွေးထားရတာအဖက်တင်သလုံးဖြစ်နေပါတယ်။သူဟာ2020ခုနှစ်နွေရာသီကလေးက United ထံပြောင်းရွှေ့လာခဲ့တာဖြစ်ပြီးမြေ3နှစ်ကျော်အတွင်းမှာစုစုပေါင်း62ပွဲပဲကစားခဲ့ရတယ်လို့နှစ်ဂိုးသာသွင်းနိုင်ခဲ့ပါတယ်။ကရုံတန်ဟတ်ရောက်လာချိန်မှာဆရာနဲ့တပည့်ပေါင်းစည်းကန်းတွေကြောင့်ဆရာနဲ့တပည့် IS ကလို့ပြသနိုင်မလားလို့ပရိသတ်တွေကမျှော်လင့်ထားပေမဲ့လက်တွေမှာတော့အရန်ကစားသမားအနေနဲ့သာတိုက်ပွဲဝင်ခဲ့ရပါတယ်။ဒါကြောင့်လက်ရှိမှာပွန်ဒလီဂါကလပ် Grandfather ကိုအငှားနဲ့သာပြောင်းရွှေ့သွားခဲ့ပြီပဲဖြစ်ပါတယ်။အပြောင်းရွှေ့ကာလနောက်တစ်ယောက်ကတော့ Spurs ကနေအငှားခေါ်ယူထားခဲ့တဲ့ Regulon ဖြစ်ပါတယ်။ Regulon ဟာပွဲထွက်ခွင့်ရကျင်ပေမဲ့တာမန်ကစားသမားတစ်ယောက်ထပ်မပိုးတဲ့သူ့ရဲ့ခြေစွမ်းနေကြောင့် United တို့ကအငှားစာချုပ်ပြည့်သွားရင်လည်းအပြီးသက်ခေါ်ဖို့အတွက်စိတ်ကူးတဲ့တာမရှိကြပါဘူး။ဒါအပြင် Regulon ကိုအငှားခေါ်ယူတော့ကစာချုပ်မပြည့်သေးရင်လည်းအနီးဆက်ဆုံးအပြောင်းရွှေ့ရသည်မှာအဖက်ဖက်ကအငှားခေါ်ယူခွင့်ဖြတ်သိမ်းနိုင်တဲ့အချက်ကိုထည့်သွင်းချုပ်ဆိုထားတာရှိပါတယ်။ဒါကလည်း United အသင်းအနေနဲ့အခုချိန်မှာအဲ့ဒီအချက်ကိုအသုံးပြုပြီးအလကားနေရင်ထမင်းတင်ကျွေးထားမယ့်အတူတူ Regulon ကို Spa အသင်းစီကိုပို့လိုက်တာပဲဖြစ်ပါတယ်။အဲ့ဒါဒီအပြင်အပြောင်းရွှေ့သတင်းမှာလှုပ်ခတ်သွားတာတွေလည်း United အသင်းမှာရှိပါသေးတယ်။ပထမဆုံးတစ်ယောက်ကတော့စည်ရုံအုပ်ကြီး Varane ပဲဖြစ်ပါတယ်။ Varane ဟာကမ္ဘာအဆင့်နောက်ခံလူတစ်ဦးဖြစ်ပေမဲ့အမြဲတမ်းလူလိုခက်လွယ်လွယ်နဲ့ဒဏ်ရာတွေရနေတက်ပြီးတော့မကြာခဏစည်ရုံတက်နေရတဲ့သူဖြစ်ပါတယ်။ဒါဟာကရုံတန်ဟန်းနဲ့ပြဿနာတက်ထားတာကြောင့်ဒဏ်ရာကပြန်ကောင်းလာတာတောင်မှပုံမှန်ပွဲထွက်ခွင့်မရတော့ဘဲဒုတိယလူဖြစ်နေခဲ့ပါတယ်။သူနဲ့ United တို့ကြားကစာချုပ်သက်တမ်းလေးလာမဲ့နေရာတီရောက်ရင်ကုန်ဆုံးတော့မှာဖြစ်ပြီး United တို့ကစည်ရုံအုံကြီးကိုလစာလျှော့ပေးမယ်ဆိုပြီးစာချုပ်သစ်ကမ်းလှမ်းထားပါတယ်။ဒါပေမဲ့လက်မခံဘူးဆိုရင်တော့ဘာဟန်းဟာလာမဲ့နေရာတီမှာ United မှာပြောင်းရွှေ့သွားရတော့မှာဖြစ်ပါတယ်။ဘာဟန်းကတော့ United မှာဆက်နေဖို့ဆန္ဒရှိပေမဲ့လစာလျှော့ရမယ့်ကိစ္စနဲ့ပတ်သက်ပြီးတော့အခြေတင်လေးတွေအနည်းငယ်တော့ဖြစ်လာနိုင်မှသေးတယ်။ United အနေနဲ့လည်းအလကားနေရင်ထမင်းတင်ကျွေးထားရတာများနေတဲ့အပြင်စိတ်ယုံစည်းပါစိုက်ထုတ်ပြီးနေရတာတွေကြောင့်ကြာတော့လည်းမခံစားနိုင်တော့ဘူးထင်ပါတယ်။ဒါကြောင့် Barrett နဲ့ပတ်သက်လို့လှုပ်ခတ်နေတဲ့သတင်းတွေအတိုင်းဆက်ပြီးတော့ဖြစ်လာနိုင်မလားစောင့်ကြည့်ရအောင်ပါ။အပြောင်းရွှေ့နဲ့ပတ်သက်ပြီးသတင်းထွက်လာတဲ့နောက်ထပ်တစ်ယောက်ကတော့သခင်ကြီး Marcelo ပဲဖြစ်ပါတယ်။ Voluntiro အလောင်းနေရာလေးဟာ United ကိုစရောက်ခါစားကခြေစွမ်းပြခဲ့ပြီးမြေနောက်ပိုင်းမှာသူ့ပုံစံကြည့်ရတာလမ်းရှောင်ဖို့တောင်ပြင်းနေတဲ့ပုံစံလိုမျိုးဖြစ်နေပါတယ်။ဒါအပြင်လေတိုက်ရင်တောင်မှဒဏ်ရာကရသွားတတ်တာကြောင့် United မှာကစားခဲ့တာ၈နှစ်လောက်ကြာခဲ့ပြီဖြစ်ပေမဲ့အခုချိန်ထိဘာမှထူးထူးခြားခြားဖြစ်မလာသေးပါဘူး။ဒါကြောင့်အခုချိန်မှာတော့ United ကနေထွက်ခွာမယ်လို့သတင်းတွေထွက်ပေါ်လာပြီးတော့ Sorry အသင်းအနေနဲ့ဆွေးနွေးမှုတွေလုပ်နေရလို့သိရပါတယ်။အပြောင်းရွှေ့သတင်းထဲမှာနောက်ဆုံးပါဝင်လာတာကတော့တဟန်းနဲ့ရံဖြစ်ထားတဲ့စံချိုပါ။အဲ့ဒီရံဖြစ်ထားတဲ့ကိစ္စနဲ့ပတ်သက်ပြီးသူ့ကိုပြန်တောင်းပန်မှစိတ်ကောက်ပြေးမယ်ဆိုပြီးတဟန်းကပြောထားတာဖြစ်ပြီးတော့စံချိုကတော့အသက်ပဲအသေးခံသွားမယ်ဘယ်တော့မှပြန်မတောင်းပန်နိုင်ဘူးဆိုပြီးတင်းခင်နေတာကြောင့်စံချိုဟာအခုဆိုရင်အသင်းကြီးလူစင်းကနေဖယ်ရှားခြင်းကိုခံခဲ့ရတာပါ။အခုနောက်ဆုံးသတင်းတွေအရဒေါ်မွန်ကစံချုံကိုအငှားနဲ့ပြန်ခေါ်ဖို့ United ဘက်ကိုကမ်းလှမ်းလာပြီးငှားရမ်းကရူရိုသုံးသန်းပေးချေသွားမှာဖြစ်ပြီးတော့စံချုံရဲ့လစာအတွက်ပမာဏအများစုကို United တို့ကပေးချေစေချင်တယ်လို့သိရပါတယ်။အခုချိန်မှာလစာကိစ္စနဲ့ပတ်သက်လို့ဆက်လက်ညှိနှိုင်းနေပြီးတော့သဘောတူညီမှုရရှိဖို့အတွက်နှီးဆက်နေပြီးလို့လည်းသိရပါတယ်။စာတီရိုရိုက်ကလစ်ရဲ့လက်ထက်မှာအပြောင်းရွှေ့ကိုခက်စိတ်စိတ်ကလေးတွေ့နေရပါပြီ။မလိုအပ်တော့တဲ့ကောင်ဆိုရင်ဘာကောင်ဖြစ်ဖြစ်ချောင်းပြီးတော့ဆိုတဲ့အထိဖြစ်သလားလို့ပြက်သားလာတာကိုတွေ့ရပါတယ်။ဒါကြောင့်လက်ရှိအချိန်မှာထိမနိုင်သိမ့်မရနဲ့အတော်လေးဗျမ်းပဓာတ်တွေဖြစ်နေတဲ့ရလက်ပိုင်းတွေနဲ့ပတ်သက်ပြီးကရုံတန်ဟတ်အချိန်မီပြန်လည်ပြင်ဆင်နိုင်အောင်ကြိုးစားဖို့လိုပါတယ်။နောက်ထပ်ဒီလိုတွေဆက်ဖြစ်နေမယ်ဆိုရင်တော့ကရုံတန်ဟတ်အနေနဲ့သူကိုယ်တိုင်အောင်စင်ချီဆက်လက်တွေဆက်ပေးနိုင်တော့မှာမဟုတ်ဘဲသူကိုယ်တိုင်အောင်အမိုက်တွေရှင်းပြမဲ့အထဲကိုပါသွားနိုင်တယ်လို့ထင်မိပါတယ်လို့ဒီကနေ့အားကစားသတင်းကနေသုံးသပ်တင်ပြလိုက်ရပါတယ်။နောက်ထပ်လည်းအားကစားသတင်းတွေကိုသိရှိနိုင်စေဖို့ကျမတို့ရဲ့ channel ကို like and follow လုပ်ခဲ့ပြီးပို့တောင်းဆိုပါရစေ။ကျေးဇူးများတင်ပါတယ်။